20နေလိုက်ငါဘာမှမဖြစ်ဘူးဒါပေမဲ့မင်းတို့ငါအဲ့ဒီလိုမစင်းစေချင်ဘူးဘာကြောင့်လဲဆိုတော့ငါပြောလဲပြောချင်တယ်ပြောလဲမပြောချင်ဘူးနော်မင်းခဏခဏစင်းနေဟေ့အောင်မင်းခေါင်းအောင်ကိုသူများအုံရမယ်နော်အေးအဲ့ဒီသူများဆိုတာလေဟေ့အောင်ဒဇိမ့်နေဆိုရင်ငါမပြောဘူးတငယ်ချင်းအရင်နေတယ်မှာပဲရှိတယ်တငယ်ချင်းအရင်နေတယ်မှာပဲရှိတယ်အဲ့တော့မင်းစဉ်းစားဖို့လိုတယ်နော်သိတယ်တော်လည်းငါသိတယ်ဟောငါသိတယ်တော်လည်းငါသိတယ်ဟဲ့ဘာသိတာလဲလို့ဟမ်သိတယ်ငါသိနေတယ်မဟုတ်ဘူးငါမင်းကိုစေတနာနဲ့ပြောတာနော်မင်းကောင်းသူများအုံးရမှာဆိုလို့ငါပြောနေရတာအဲ့တော့မင်းမင်းစဉ်းစားအိမ်မွားငါရံပြည့်ရင်တင်ကြီးခံမလားဒါမှမဟုတ်အိမ်မွားစင်းမလားအဲ့မင်းအိမ်မော်ကစင်းလိုက်တာနဲ့မင်းကောင်းသူများအုံးပြီအဲ့ဒါလေးတော့မင်းကငါပြောချင်တာစင်းတာစင်းလို့ရတယ်ဘာမှပြဿနာမရှိမင်းပြောတော့ငါခေါင်းထဲရောက်တယ်တော်လည်းဘူးမဂျက်လီကိုတရားစဉ်းစားတော့သိတအဲ့ယ်ဒီလူကလည်းမင်းကောင်းအုံးချင်တဲ့ကောင်ကလည်းသိတယ် အရင်ကြီးကွာ သိနေပြီငါသိနေပြီကွာ နော် ဟိုင်းမင်းပြောတာအိမ်မောခဏခဏစင်ငါခေါင်းအောင်သူများအုံသွားမယ်အဲ့ဒါကိုပြောချင်တာနော် ပေါက်တယ်တကယ်ချင်းမင်းပြောတဲ့စကားကိုငါရင်ထဲရောက်တယ်အဲ့လူကလည်းချားသူမဟုတ်ဘူးကိုတကယ်ချင်းချင်းနဲ့ရပဲဟာ မ ငါ င်းက တော့လည်းမဟုတ်တော့လည်းကဟိုမှာလေဘာဖြစ်လို့ငါ့ကိုကြည့်ပြောနေ သိတယ်တော်လည်းဆိုတာလည်းသိတယ် ဘာဖြစ်လို့ဆိုတော့တကယ်ချင်းအရေးကြီးတာနောက်ကျောကိုဓာတ်နဲ့ထိုးမအောင်ငါမဖြစ်စေချင်ဘူးကျောင်းနဲ့ကျောက်လမ်းမတွေ့ရင်လည်းမျက်နှာချင်းဆိုင်မကြည့်ချင်တဲ့ပုံစံမျိုးတွေလည်းမဖြစ်စေချင်ဘူးဒါကြောင့်မလို့ပြောတာ စေတနာနဲ့ နော် မင်းပြောတဲ့စကားငါရင်ထဲရောက်တယ်ဒီနေ့ကစပြီးတော့တကယ်ချင်းမင်းပြောတဲ့စကားလေးငါရင်ထဲရောက်သွားပြီဖြစ်တဲ့အတွက်ငါခေါင်းကိုဘသူမှမအုံးစေရတော့ကွာ လိုချင်တာအဲ့ဒါကွာ